အဲ့ဒီနဲ့ခင်ဗျားတို့ဝင်လာတာမဟုတ်ဘူးခင်ဗျားတို့အားကိုးနေတဲ့အရာတွေအကုန်လုံးကလေအခုလက်ရှိကျွန်တော်ပြောပြခင်ဗျားတို့ဘောမတိုက်လို့ပြောပြမယ်နော်ဘောမရဲ့မုံဆိုးရဲ့ဘယ်လိုလဲဘောမခေါ်တယ်ဒီညာဘီဒီကောင်ကခေါ်တယ်နီဘိန်းခေါ်ရင်မင်းကြိုက်လားမကြိုက်ဘူးမလားမကြိုက်ရင်နီလေးကကျွန်တော်ကြိုက်တယ်ကျွန်တော်ကနီဘိန်းဖို့တော့ကျွန်တော်ကကြိုက်တယ်ကျွန်တော်ကနီမမပိန်းနေဘူးဆိုးဝင်သေးတာမသေးတာအရေးမကြီးဘူးညာဝတီကိုတက်လာတဲ့ခွေးတွေခွေးกินဖြစ်ဖို့အရေးကြီးတယ်တက်လာတဲ့ငှက်တွေငှက်กินဖြစ်ဖို့အရေးကြီးတယ်ကြားလားဘောမတွေHi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အခုတင်ဆက်ပေးမယ့်သတင်းလေးတွေအရပါတော့မနေ့ကပြုံးလင်းစစ်တပ်ကလူတွေကို short tight drone အလုံး30လောက်နဲ့တိုက်ခိုက်တယ်ဆိုတဲ့သတင်းလေးတွေကိုကျွန်တော်တင်ပြပေးချင်တာဖြစ်ပါတယ်เนาะတချို့နေရာမှာလည်းအလုံး40လောက်တော့ရေးနေကြတယ်ပါเนาะဒီ short tight drone တွေအဲ့တော့ဘာဖြစ်ပြောဒီစစ်တပ်ကလူတိုက်ခိုက်တဲ့သတင်းလေးရဲ့နောက်မှာဒီတကြံအတွက်ပေါ့เนาะခေါ်ထားတဲ့ K-pop အမှုပညာရှင်တွေကိုပေါ့เนาะဒီကေပေါ်ဒီကိုရီးယားမှာရှိတဲ့ K-pop တွေတော့မသိပါတော့ပြီးတော့ On So Jun So ကလေးရပါတော့ K-pop ကြည်လာတဲ့သူတွေတော့မှသူတို့မသိပါဘူးဆိုတဲ့အကြောင်းလေးပါတော့အဲ့ဒီဗီဒီယိုလေးရေနောက်ဆုံးမှာဒီဖင်လန်ပြောင်ရင်းမောင်ရဲ့ live ထဲမှာပါတော့တော်လိုက်တစ်ဖက်ဝင်တယောက်ဝင်ပြီးဆွေးနွေးတဲ့အခါမှာသူတို့တော်တော်လေးကို document ကြံခဲ့တဲ့ဟာလေးပါတော့ကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးဒီစစ်တပ်ကလေးတွေကို drone နဲ့ပြည့်တဲ့အကြောင်းလေးသွားရင်မှကြည်လာအောင်နော်ည9နာရီဝန်းကျင်မှာမင်းမျိုးစစ်တပ်ကလေးကိုတော်လိုင်းရေးဖွဲ့တွေက short tight တုံးအလုံး30လောက်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့မြို့ကန်တွေကအတည်ပြုကြေညာကြပါတယ်။ည9:18မိနစ်မှာပထမဆုံး short tight တုံးနဲ့စစ်တပ်ကတူကိုပြစ်မှတ်ထားတိုက်ခိုက်ခဲ့ပါတယ်။စစ်တပ်ရဲ့ထိုးအထိကာလအတွင်းမှာစစ်တပ်ကတူကို short tight တုံးတရားစင်လောက်နဲ့ပြစ်ခတ်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။အဲ့ဒီနောက်စစ်တပ်ခေါင်းဆောင်ဗိုလ်ချုပ်မင်းအောင်လှိုင်ရောက်ရှိတဲခိုနေတယ်လို့သတင်းထွက်ပေါ်နေတဲ့မင်းမျိုးကန်တော်ကြီးအနီးစစ်တပ်ပိုင်နေရာတွေကိုဦးတည်ပြစ်ခတ်ခဲ့ကြပါတယ်။တကြံပွဲအဖြစ်ကျင်းပနေတဲ့ဂီတာပွဲနဲ့အကအခုံတွေအားလုံးရက်ဆိုင်ပြီးတော့တစ်မျိုးလုံးရွတ်ရွတ်တဲတဲနဲ့ထွက်ပြေးကြပါတယ်။ကဲနော်။တက်ကတူစီကိုတော်တော်လေးဖြစ်သွားတယ်။ဒီဘောမောင်းနေသွားတဲ့စစ်ကားတွေကိုတွေ့ရပြီးတော့ဆိုင်ကယ်တွေကားတွေနဲ့အလူရက်ထွက်ပြေးကြတဲ့အရက်သားတွေကိုလည်းတွေ့မြင်နေရတယ်လို့ဒေသခံတွေကဆိုပါတယ်။ညစနေထိုးကန်ဒီအချိန်မှာတော့ short tight တုံးအပြစ်ခံရတဲ့နေရာတွေစီကိုဥတီပြီးတော့မိသက်ကားနဲ့တူနာပြူကားတွေအရေးပေါ်မောင်းနှင်သွားကြတာကိုလည်းတွေ့ရတယ်လို့ဆိုပါတယ်။အရက်သားတွေကိုအိမ်အပြင်မထွက်ကြဖို့စစ်ကောင်စီဘက်ကစစ်သားတွေကအော်ဟစ်ကြေညာနေပြီးတော့အပြင်ထွက်တဲ့သူတွေကိုရန်သူလို့တတ်မှတ်ပြီးတော့ပြစ်ခတ်တပ်ဖြတ်မယ်လို့လည်းသတိပေးချိန်ချောင်းနေပါတယ်။အေဗီလာ၄ရက်နေတုန်းကနေပြည်တော်ကို drone နဲ့တိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်ဗိုလ်ချုပ်မင်းအောင်လှိုင်နဲ့ထိတ်တန်းခေါင်းဆောင်တချို့ဟာတကြံကာလကိုမင်းမျိုးခေါ်ပြင်ဦးလွင်မျိုးမှာလာရောက်နားယူနေတယ်လို့သတင်းထွက်ပေါ်ခဲ့ပါတယ်။ကဲနော်ပြုံးလေးမှာသွားပုံးနေတာနော်ဟာမှာဂျားထဲမှာနေပြီးတော့တိုက်ခိုက်ရပြီဆိုတော့ဘူဂျုံမင်းအောင်လိုက်ဟာမင်းမျိုးတက်မတော့အုတ်ချုပ်မှုတင်တန်းကျောင်းမှာရောက်ရှိပြီးတော့တက်ခိုနေတယ်လို့သတင်းထွက်ပေါ်လာပါ။အေဗီလာ၄ရက်ကနေပြီးတော့ကို drone နဲ့တိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်ဘူဂျုံမင်းအောင်လိုက်နဲ့ထိတ်တန်းဘူဂျုံတချို့ဟာတကြံကာလကိုမင်းမျိုးခေါ်ပြင်ဦးလွင်မျိုးမှာလာရောက်နားယူနေတယ်လို့သတင်းထွက်ပေါ်ခဲ့ပါတယ်။ဘူဂျုံမင်းအောင်လိုက်ဟာမင်းမျိုးတက်မတော့အုတ်ချုပ်မှုတင်တန်းကျောင်းမှာလာရောက်တဲခိုအနားယူနေတယ်လို့တော်လိုင်းရေးအဖွဲ့တွေကယူဆပြီးတော့အဲ့ဒီအနီနာနဲ့စစ်တပ်ကတူကိုပြစ်မှတ်ထားတိုက်ခိုက်ခဲ့ကြတာလို့တော်လိုင်းရေးအဖွဲ့တွေနဲ့ဤဆက်သူတွေကဆိုပါတယ်။ပြီးခဲ့တဲ့အေဗီလာ7ရက်နေ့မှာလဲစစ်တပ်ကတူကို short tight တုံးနဲ့3ချိန်ပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အေဗီလာ4ရက်နေ့တုန်းကနေပြည်တော်ရှိဗိုလ်ချုပ်မင်းအောင်လှိုင်ရဲ့ဒီလအတွင်းမှာနော်ဒီလအတွင်းမှာဖြစ်တယ်စကန်စီယုံချုပ်တွေကိုပြစ်မှတ်ထားပြီးတော့ drone နဲ့အတိုက်ခိုက်ခံခဲ့ရတဲ့အတွက်ကြောင့်နိုင်ငံတကာသတင်းတွေမှာထိတ်တန့်သတင်းအဖြစ်ဖော်ပြခဲ့ကြပါတယ်။စစ်အုပ်စုဗဟိုဌာနချုပ်ဖြစ်တဲ့နေပြည်တော်ကိုအတိုက်ခိုက်ခံရတာဟာစစ်ကောင်စီအတွက်အရှက်ရစရာတိုက်ခါကြစရာဖြစ်ခဲ့တယ်လို့စစ်ကောင်ဆောင်တွေလုံခြုံရေးအတွက်အာမခံချက်ရှိတဲ့နေရာရှာပါလာတယ်လို့လည်းဖြစ်ခဲ့ပါတယ်။ဟုတ်တယ်ဟုတ်တယ်။အခုတကား10ရက်အတွင်းမှာပဲဒုတိယအကြိမ်မြောက်အဖြစ်နဲ့ဗိုလ်ချုပ်မင်းအောင်လှိုင်ကိုပြစ်မှတ်ထားအတိုက်ခိုက်ခံခဲ့ရတာဖြစ်ပါတယ်။စစ်အုပ်စုအာဏာသိမ်းထားတဲ့နှစ်ပေါင်း60ကျော်အတွင်းမှာစစ်ကောင်းဆောင်စစ်ဌာနချုပ်စစ်တပ်ကတော်တွေကိုအကြိမ်ကြိမ်ပြစ်မှတ်ထားပြီးတော့အတိုက်ခိုက်ခံရတာမျိုးဟာဗိုလ်ချုပ်မင်းအောင်လှိုင်လက်ထက်ကဲဒါကတော့ဒီပြုံးလင်းစစ်တပ်ကတော်ကို short tight drone နဲ့ပစ်ခံရတဲ့သတင်းလေးပဲပေါ့နော်အဲဒီတော့အခုချိန်ကြီးတော့ပျက်စီးသတင်းတွေတော့ထွက်မလာသေးဘူးနော်ထွက်လာရင်တော့ကျွန်တော်တို့ထပ်ပြီးတော့တင်ပြပါမယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီ K-pop ဂျင်းနေချက်တော့သွားကြည့်လာပါနော်ကိုရီးယားနေ K-pop တွေခေါ်ပြီးမှဖြောပြပေးမယ်ဒီဘေးက K-pop တွေမှမသိဘူးနော်ဒီမြန်မာ fan တွေတော့မှသူတို့မသိဘူးပေါ့နော်အဲ့တော့ဘယ်လိုမျိုး K-pop လဲဆိုတော့ချက်သွားထောင်ကြည့်လာအောင်နော်စစ်ကောင်စီက၎င်းတို့ရဲ့၃နှစ်မြောက်တကြံကိုဖျော်ဖြေရေးအတွက်ကိုရီးယားနုပညာရှင် K-pop အစိုးရများနဲ့ DJ တီးသူများကိုခေါ်ယူထားပြီး
မြန်မာပြည်သူများသိရှိတဲ့နာမည်ကျော်ကိုရီးယားနုပညာရှင်များပါဝင်ခြင်းမရှိကြောင်းသိရပါတယ်မြန်မာနိုင်ငံကိုဧပြီလ17ရက်နေ့မှာ DJ Lee နဲ့အနုပညာရှင်5ဦးရောက်လာပြီးပြီးခဲ့တဲ့ဧပြီလ9ရက်နေ့ကတရုတ်ဆောင်ဘက်ကွန်ဟီ K-pop အစရောများ Region Hani နဲ့ Seven Kids Dog GroupAster Dance Group နဲ့ DJ Sammy တို့အပါအဝင်အနုပညာရှင်24ဦးရောက်ရှိနေပြီဖြစ်ပါတယ်။ကိုရီးယားကားကိုဂျွန်ဆောနဲ့အွန်ဆောခစ်ကလေးကကြည်လာတာသူတို့တွေကိုဘယ်နားမှမမြင်ဘူး။အရင်ထဲလဲမပါဘူး။ K-pop သင်းတွေလည်းနားထောင်တာပဲ။ဘယ်မှမှကိုမတွေ့ဘူးလားလို့ K-drama fan အမျိုးသမီးတူကပြောပါတယ်။ကဲနော်။စစ်ကောင်စီနော်။အွန်ဆောဂျွန်ဆောခစ်ကအားပေးလာတဲ့ဒီ K-pop fan တွေတော့မသိဘူးသူတို့။ဒီကခေါ်ယူထားတဲ့အဆိုပါကိုရီးယားနုပညာရှင် K-pop association များအကြောင်းသိရှိနိုင်ရန်အတွက်လူမှုကွန်ရက်ဆမ်မနာနဲ့ online website များမှာရှာဖွေရရင်ရုပ်သံဇလံတွေအပါအဝင်သချင်းဂီတာမှတ်တမ်းများတွေ့ရှိခြင်းမရှိကြောင်းသိရပါတယ်။စစ်ကောင်စီကိုဘယ်သူလဲစားလိုက်လဲမသိဘူး K-pop အစရောဆိုပြီးကိုရီးယားစားတောက်ဆိုင်မှာဖျော်ဖြေတဲ့သူတွေလားမသိဘူး။တချို့ဝေဖန်တွေကပုံစိုးတယ် KTV ကအစရောတွေတယောက်ဆောင်နေတဲ့တူတယ်လို့ပြောနေကြတယ်လို့ K-pop အမျိုးသမီးတူကအဆိုပါတယ်။အဆိုပါကိုရီးယားနုပညာရှင်ဆိုသူများကနေပြီးတော့မဟာသံဂျမ်မန်တက်မှာဧပြီလ12ရက်နေ့ကကျင်းပခဲ့တဲ့ Friday Night Live Show မှာပါဝင်ဖျော်ဖြေခဲ့တာဖြစ်ပြီးနေပြီးတော့လမ်းလျှောက်သံဂျမ်မန်ရှိနေမှာဖြစ်ကြောင်းစစ်ကောင်စီရဲ့သတင်းဖော်ပြချက်အရသိရပါတယ်။ကဲနော်ကြားရတိုင်းပဲနော်။ဘယ်က K-pop တွေမသိဘူးနော် KTV ကအကအဖွဲ့တွေခေါ်တာလားမသိဘူးဆိုတော့သုံးသပ်နေကြတာပေါ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီဖင်လန်ပြောင်းရင်းမမောင်လုံးရဲ့ live တင်မှာပေါ့နော် PDF ရဲပေါ့ပေါ့နော်တော်လိုင်းရဲပေါ့တရားဝင်ပြီးဆွေးနွေးတဲ့အခါမှာ warm up ဆိုပြီးပြောတဲ့အခါမှာတော်တော်လေးပောက်ကွဲနေတဲ့ video file လေးကျွန်တော်တွားပြီးကြည့်လိုက်အောင်နော်။အဲဒီနည်းနဲ့ခင်ဗျားတို့ဝင်လာတာမဟုတ်ဘူးခင်ဗျားတို့အားကိုးနေတဲ့အရာတွေအကုန်လုံးပါလေအခုလက်ရှိကျွန်တော်ပြောပြခင်ဗျားတို့ warm up တက်လို့ပြောပြမယ်နော် warm up ရဲ့မောင်ဆိုးရဲ့ဘယ်လိုလဲ။ဘောမခေါ်သူများမင်းဒီကောင်ကနေဘင်းခေါ်နေကြိုက်လားမကြိုက်ဘူးမလားမကြိုက်ရင်ညီလေးကကျွန်တော်ကြိုက်တယ်ကျွန်တော်ကညီပိန်းဖို့ရတဲ့ကျွန်တော်ကကြိုက်တယ်ကျွန်တော်ကညီမမပိန်းနေဘူးအာမဘာဖြစ်သူတို့ကဘောမဘောမမဟုတ်တဲ့တရားသူတို့လည်းကြိုက်မှာပေါ့အဲ့လိုမျိုးပြောမယ်ကျွန်တော်စကားကိုဆက်တော့ရအောင်ကျွန်တော်စကားတော့လည်းပြောပါညီလေးသတိထားပါဟုတ်ပြီဟုတ်ပြီနိုင်ငံကြီး live ဖြစ်တယ်မင်းတို့ clip လာ live ကျွန်တော်ဖြတ်လိုက်ပါနေကဲနော်ဘောမလို့ခေါ်တာလုံးဝမကြိုက်ဘူးနော်အဲ့တော့ဘောမမဘူးလားဆိုလဲမနေတာပဲစတိုက်နော်ကဲထပ်ပြီးတော့ကြည့်လာနော် clip လာ live ခင်ဗျားတို့ကျွန်တော်နဲ့ခင်ဗျားအသက်ဘယ်လောက်ရှိလဲပဲကျွန်တော်ပြန်ပြေးလိုက်ခလီကလာလိုက်လို့မပြောနဲ့နော်ခလီကလာလိုက်မဟုတ်ပါဘူးညီလေးနော်မဟုတ်ဘူးအသက်တွေမမီးနဲ့ညီလေးရဲ့မင်းအသက်တွေမီးတယ်ကျွန်တော်ကြောင့်ဘူးကြီးပါခင်ဗျားအသက်တွေမင်းကြောင့်ငါမတည်ဘူးရောညမဖြစ်ရဘူးမင်းရဲ့နောက်နောက်တစ်ခေါက်ထပ်မပြောဘူးအဲအလဲရှိတယ်အလဲနဲ့ပြောပါနော်ဟုတ်ပြီကဲတော့နိုင်ငံရေးနဲ့ပတ်သက်တာပဲဆက်ပြောတော့မှာကြာကျွန်တော်လာမစောင်းနဲ့ကျွန်တော်စားရင်ကျွန်တော်ထည့်ပြောလို့ရှိရင်ကျွန်တော်ဒက်တယ်ပဲပြောတတ်တယ်ကျွန်တော်သိနေတာအခုတက်ပြောမယ်အခုနိုင်ငံရေးခင်းကျင်းမှာလက်ရှိဖြစ်နေတဲ့အချိန်မှာတော့မရှုံးရင်ရှုံးတယ်လို့လည်းမပြောဘူးမနိုင်ရင်မနိုင်ဘူးလည်းမပြောဘူးเนาะလိမ့်မနေနဲ့လိမ့်မနေတော့ရှုံးတယ်စီရီးရလည်းရှုံးတယ်เนาะနိုင်ငံတကာဆက်ဆံရေးရလည်းရှုံးတယ်ခင်ဗျားတို့ဘာအောင်နိုင်နေရလဲအေးတခုတော့ပြောမယ်အခုချက်ချင်းမှာဒီမာပြည်ကြီးကို PDF တွေကနိုင်သွားပြီတင်သွားပြီတော့လာမပြောနဲ့နိုင်ငံရေးအဲ့လောက်လွယ်အဲ့စစ်တိုက်တာအဲ့လောက်လွယ်လို့ရှိရင်လေဒီနေ့ခင်းကျင်းမှာလေဒီနေ့ခေတ်မှာပြောဘူးအစော်ကြီးတက်ခင်ဗျားတို့စစ်တပ်ပြုတ်လာကြပြီဒါပေမဲ့ဒီနေ့ခေတ်ကတော့လုံးဝပြုတ်လိမ့်မယ်အာမခံပြီးပြောရတယ်ဟုတ်ပါဘူးစစ်တပ်ကပြုပေးတယ်အမခဏရပြမယ်အမခဏရမယ်နော်ဟုတ်ကဲ့ကျေးဇူးပဲနောက်တစ်ယောက်အလဲပေးပြကြောကဲဒါကတော့မမောင်ရဲ့ live ပဲဖြစ်ပါတယ်နော်အဲ့တော့ဘောမခေါ်တာတော့သူလုံးဝမကြိုက်ပါဘူးနော်အဲ့တော့တော်တော်လေးတော့သူတို့အခြေအတည်ဖြစ်သွားတွေ့ရတယ်ပေါ့နော်ဟုတ်ကဲ့ဒီမနေ့အတွက်သတင်းလေးဒါဒီလောက်ပါပဲနော်အစားဆုံးကြည့်ပေးတာသူပဲကျေးဇူးတင်ပါတယ်နောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်